မင်္ဂလာပါရှင်သုတဆုံ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဒီပဲရင်လူတက်ပွဲအကြောင်းများဝေပေးသွားမှာဖြစ်ပါတယ်ရှင်ဒီပဲရင်လူတက်ပွဲဆိုတာကတော့2003ခုနှစ်မေလ30ရက်နေ့စကိုင်းတိုင်းဒေသကြီးဒီပဲရင်မြို့နယ်မှာဖြစ်ပွားခဲ့တဲ့အစိုးရနောက်ခံပြုလူအုပ်စုရဲ့လက်ချက်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်များအပါအဝင်အနည်းဆုံးလူအယောက်ပေါင်း80ခန့်သေဆုံးခဲ့ရတဲ့ဖြစ်ရပ်ဖြစ်ပါတယ်2012ခုနှစ်ဧပြီလမှာဖြေကြားခဲ့တဲ့အင်တာဗျူးတစ်ခုမှာတော့ဥခင်ညွန့်ကထောင်ဆန်းစုကြည်တို့အားကဲတင်ရန်အလုံငါလူလွတ်ခဲ့တယ်လို့အခိုင်အမာပြောဆိုခဲ့ပါတယ်။ဒါပေမဲ့အဲ့ဒီလူတက်မှုအသွင်မှာတော့အောင်ဆန်းစုကြည်နဲ့ကာတစီတဲ့လိုက်ပါလာခဲ့တဲ့ဦးတင်ဦးကတော့ဥခင်ညွန့်ရဲ့ပြောဆိုချက်တွေကိုညင်းဆိုခဲ့ပါတယ်။အာရှတရားရေးအရင်အမြင့်ဌာနရဲ့2003ခုနှစ်ဇွန်လ25ရက်နေ့မှာတင်ပြခဲ့တဲ့ဒီပဲရင်အစုလိုက်ပြုံလိုက်တပ်ဖြတ်မှုဆိုင်ရာအကြောင်းအရာနဲ့တိုက်ခိုက်မှုအပေါ်အကျဉ်းချုပ်လေလာတွေ့ရှိချက်တွေအရတိုက်ခိုက်မှုကိုရှင်းလင်းစွာကြိုတင်ပြင်ဆင်ထားပြီးကောင်းမွန်စွာဖွဲ့စည်းထားကြောင်းတွေ့ရှိရပါတယ်။၁ရင်သန်းကိုတိုက်ခိုက်ရန်ရည်ရွယ်ချက်နဲ့လူပေါင်း5000ခန့်ကိုဝေးလံခေါင်းတည်တဲ့ဂျေးလက်ဒေသကိုပို့ဆောင်ခဲ့ပါတယ်။၂တိုက်ခိုက်သူများအားလုံးဟာလက်နက်ကောင်းများရှိပြီးတပ်ဖြတ်တဲ့နေရာနှစ်ခုမှာပြူဟာမြောက်တည်ရှိကြပါတယ်။၃မော်တော်ယာဉ်များမရောက်မီမှာဒေသဆိုင်ရာအာဏာပိုင်တွေကအနီးအနားမှာရှိတဲ့ဈေးရွာတွေမှာနေထိုင်တဲ့သူတွေကိုအိမ်ထဲမှာနေကြရန်ချင်းချောက်ခဲ့ပါတယ်။၄အာဏာပိုင်တွေဟာတိုက်ခိုက်မှုအတွင်းအသက်ရှင်ကျန်ရစ်သူတွေကိုစနစ်တကျရှာဖွေဖမ်းဆီးခဲ့ပါတယ်။ဒီပဲရင်စုလိုက်ပြုံလိုက်တပ်ဖြတ်မှုဟာအယက်သားလူထုအားစနစ်တကျဒါမှမဟုတ်ပြူဟာမြောက်တိုက်ခိုက်မှုဖြစ်တယ်လို့အာရှတရားရေးဆိုင်ရာအရေးမြင့်စင်တာကယူဆပါတယ်။အပီပီဆိုင်ရာရာဇဝတ်တရားရုံးရဲ့အပိုက်ခွန်တဲ့အရာလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုလည်းဖြစ်ပါတယ်။ဒါပေမဲ့လည်းဒီနေ့အထိအစုလိုက်ပြုံလိုက်လူတက်ဖြတ်မှုကိုပြင်းထန်စွာအရေးယူခြင်းမရှိသေးပါဘူး။